Okay, အားလုံးပဲမင်္ဂလာပါ The Miss ကနေကြိုဆိုပါရစေဒီနေ့မှာတော့ Guardians of the Galaxy ရဲ့အဖွဲ့ဝင်တစ်ဦးဖြစ်တဲ့ Rocket Raccoon အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ် MCU မှာလည်း Rocket ရဲ့ Origin ကိုပြသွားပြီးဖြစ်ပါတယ် Guardians of the Galaxy Volume 3မှာအပြည့်အစုံမြင်ခဲ့ရပါတယ် Rocket ဆိုတာ Genetically ရော Cybernetically ရောအဆင့်မြင့်ထားတဲ့ Raccoon တစ်ကောင်ဖြစ်ပါတယ်အစတုန်းကစွန့်ဝင်ထုတ်ထားတဲ့ဝန်ရမ်းမြေတွေကိုအမဲလိုက်တဲ့ Bounty Hunter တစ်ယောက်ဖြစ်ပါတယ်နောက်တော့ Guardians of the Galaxy ရင်းနဲ့အဖွဲ့ကြပြီး Bounty Hunter ထက်မဆိုတဲ့လောက်လေးတိတ်ခါပိုရှိတဲ့ကြီးစားတယောက်ဖြစ်လာပါတယ်။ထုံးစံအတိုင်း Comic ထဲက Origin နဲ့ကတော့ကွာခြားပါတယ်။ဆိုတော့ Comic Origin ကိုပြောပါမယ်။ Universe ကြီးရဲ့တထောင်တနေရာကဂျိုးတစ်ခုပေါ်မှာ Alien Human Right တစုကအခြေချနေထိုင်ခဲ့ပါတယ်။ Alien Human Right ဆိုတာလူသားအသွင်သဏ္ဍာန်ရှိတဲ့ဂျိုးသားတွေဖြစ်ပါတယ်။သူတို့ကအဲ့ဒီဂျိုးမှာစัจ java လာအနှံ့ကအယူတွေကိုကုသပေးဖို့စိတ်ဓာတ်စေယုံတစ်ခုဆောက်လုပ်ခဲ့ပါတယ်။အဲ့ဒီစိတ်ဒဇဆေးရုံကို The Human Right Asylum for the Criminally Insane လို့နာမည်ပေးထားပါတယ်။စိတ်ဒဇရှာဇဝတ်သားများအတွက်အယူထောင်လို့ဘာသာပြန်လို့ရပါတယ်။အဲ့ဒီဆေးရုံမှာ Rocket Raccoon ဆိုတဲ့ကောင်လေးလည်းရှိနေပါတယ်။သူကကဘာဂျိုးပေါ်ကနေဖမ်းခေါ်ခံလာရတာဖြစ်နိုင်ပါတယ်။ဆေးရုံကဝေဒနာရှင်တယောက်တော့မဟုတ်ပဲ Service Animal လေးတစ်ကောင်သာဖြစ်ပါတယ်။ Service Animal ဆိုတာကတော့လူတွေစိတ်ထွေပြိုင်စိတ်ငြိမ်အောင်လုပ်ပေးတဲ့ခွေးလေးကြောင်လေးတွေလို့တရိတ်ဆန်တွေဖြစ်ပါတယ်။Alien Human Right တွေကမတူညီတဲ့စိတ်ဝေဒနာရှင်တွေအတွက်မတူညီတဲ့တရိတ်ဆန်တွေအများကြီးနဲ့ကုထုံတွေကိုအသုံးပြုပါတယ်။အဲ့ဒီချိန်တုန်းက Rocket ကလည်းတာမန်ပုံမှန်တရိတ်ဆန်တစ်ကောင်ရဲ့ဉာဏ်ရည်မျိုးသားရှိပါတယ်။ဘာ ability မှလည်းမရှိတဲ့ဉာဏ်ရည်နှိပ်မျိုးစိတ်လေးဖြစ်ပါတယ်။ Rocket ကအချိန်တစ်ခုမှာ Kevix လို့ခေါ်တဲ့အပေါက်ဆိုးဆိုးစစ်သားဟောင်းတယောက်အတွက်အကူတရိတ်ဆန်လေးဖြစ်လာပါတယ်။ Kevix ကသူ့ရဲ့အနိဋာယုံစစ်ပွဲတွေကြောင့်အိမ်မက်ဆိုးတွေအမြဲမတ်တတ်ပါတယ်။ Rocket ကိုအယမ်းချစ်ပြီးအယမ်းလည်းကယူဆိုင်တဲ့လူပါ။အဲ့လိုနဲ့ကာလာတချို့အကြမှာ Alien Human Right တွေကအဲ့ဒီဂျိုကနေထွက်ခွာသွားပါတယ်။စေယုံကိုတော့ဒီတိုင်းပြစ်မထားခဲ့ပါဘူး။ Luna Ray ရဲ့လိုအပ်ချက်ကိုလေ့လာသုံးသပ်ပြီးအကောင်းဆုံးကုထုံးတွေပေးနိုင်မဲ့စက်ရုပ်တွေကိုတီထွင်မိထားခဲ့ပါတယ်။စက်ရုပ်တွေက Luna Ray ဘယ်အချိန်မှစိတ်အငြိမ်ဆုံးလဲဆိုတာကိုစောင့်ကြည့်တဲ့အခါ Tracer လေးတွေနဲ့အတူရှိနေချိန် Luna Ray ကစိတ်အခြေအနေအကောင်းဆုံးဆိုတာကိုသိလိုက်ပါတယ်။အဲ့မှာပဲရွှေညံတော်ဆူရောက်တဲ့စက်ရုပ်တွေက Tracer လေးတွေသာသူတို့လောက်ညံကောင်းမဲ့စကားတွေပြောတတ်မဲ့ဆိုရင် Luna Ray ကိုသူတို့ထပ်ပိုကောင်းကုပေးနိုင်မှာပဲလို့ထင်သွားပါတယ်။အဲ့ဒါကြောင့် Genetic Engineering ပညာနဲ့သူတို့ရဲ့ Service Animal လေးတွေကိုအရင်ညံကောင်းသွားအောင်အဆင့်မြင့်ပေးလိုက်ပါတယ်။စက်ရုပ်တွေရဲ့ Program က Luna အတွက်အကောင်းဆုံးဖြစ်စေမယ့်အရာကိုလုပ်ပေးရမှာဖြစ်လို့အကောင်းဆုံးထင်တဲ့အရာကိုလှုပ်ချလိုက်တာပါ။တက်ရှိဆန်ဆန်ခံစားချက်တွေအကျိုးဆက်တွေကိုသုံးသပ်နိုင်စွမ်းမရှိပါဘူး။အဲ့လိုမျိုးကြောင့်ညံကောင်းပြီးစကားပြောနိုင်သွားတဲ့အထက်မှာ Rocket လည်းတစ်ကောင်အပါအဝင်ဖြစ်ပါတယ်။အဲ့နောက်မှာတော့စက်ရုပ်တွေကသူတို့သခင်တွေသူတို့ကိုတောင်းဝန်ပေးပြီးထွက်သွားသလိုစိတ်ဒဇဆေးရုံကိုတရိတ်ဆန်တွေလက်ထဲအပ်ပြီးထွက်သွားပါတယ်။သူတို့ကအဲ့ဒီဂျိုရဲ့တခြားတစ်ဖက်ချမ်းမှာစက်ရုပ်ဆန်ဆန်ရှစ်ပြီးဒဇင်းဆောက်ပြီးနေကြပါဗါတယ်။အဲ့ဒီအဆဟိုကြီးကကြီးလွန်လာကြောင့်သူတို့ကဘာတချမ်းကိုနေရာယူလိုက်သလိုဖြစ်သွားပါတယ်။အဲ့ဒါကြောင့်နောက်ပိုင်းမှာသူတို့ဂျိုကို Half Wall လို့ခေါ်ကြပါတယ်။ Half Wall ပေါ်မှာနေတဲ့ Rocket တို့လို Animal Mutate လေးတွေကလည်း Half Wall တာတွေဖြစ်လာပါတယ်။သူတို့ကဘာရဲ့နောက်တချမ်းကစက်ရုပ်တွေကိုတော့ Half Wall Robots လို့ခေါ်ကြပါတယ်။Rocket ကမူရင်းဖြစ်တဲ့ Raccoon တစ်ကောင်ရဲ့ DNA ရှိတဲ့အတွက် Raccoon တစ်ကောင်ရဲ့ ability တွေလည်းအကုန်ရှိပါတယ်။ဒါပေမဲ့ဉာဏ်ရည်မြင့်သွားတော့ခြေလေးချောင်းအစားခြေနှစ်ချောင်းနဲ့သွားလာပါတယ်။မြ мян ပြင်းရင်တော့လက်နှစ်ဖက်ကိုလည်းသုံးပါတယ်။ရုပ်ပိုင်းဆိုင်ရာ activity တွေလည်းလူတစ်ယောက်လိုမျိုးလုပ်နိုင်ပါတယ်။ဉာဏ်ရည်ကလည်းတာမန်လူတစ်ယောက်လိုတော့မဟုတ်ပဲ genius level အထိကိုအဆင့်မြင့်သွားပါတယ်။တခြား species တွေနဲ့ပြောဆိုဆက်ဆံရမှာလည်းသင်လွယ်တက်လွယ်ပါတယ်။ group လိုစကားတစ်ခုမဲ့တက်တဲ့ကောင်တွေတော့အချိန်ခဏအတွင်းအဖွဲ့ကျသွားတဲ့ကောင်ဖြစ်ပါတယ်။hyper sensitive ဖြစ်တဲ့ fibril cell လို့ခေါ်တဲ့အာယုံခံအမွှေးအမြင်လေးတွေကြောင့်သူထိလိုက်ကင်လိုက်တဲ့အရာတွေကိုထဲထဲဝင်ဝင်နားလည်နိုင်ပါတယ်။ဥပမာ hawk နဲ့တိုက်ခိုက်နေတော့ hawk ရဲ့အရေပြားကိုကန်ကြည့်လိုက်မယ်ဆိုရင်ဘလူလက်နဲ့သုံးရင်ထိရောက်နိုင်မယ်ဆိုတာမျိုးတွေကိုသိနိုင်ပါတယ်။ tamman raccoon နေထက်အရွယ်အစားကြည့်ပြီးသူ့ရဲ့အရိုးဖွဲ့စည်းပုံကလည်း cybernetic တပ်ထုတွေခွဲစိတ်ပြီးထည့်ထားတာဖြစ်ပါတယ်။အဲဒါကြောင့် body ကရိုးရိုး raccoon တွေထက်သာမကလူတွေထက်တောင်အများကြီးပိုတန်ပါပါတယ်။အထံဝါလော့ကလူကောင်ရဲ့ energy blast တွေကိုတောင်ခံနိုင်ရရှိပါတယ်။သူတဲ့ size ကြီးတဲ့ကောင်တွေကလည်းသူ့ရဲ့လက်တီတစ်ချက်လောက်ဆိုထူပူအောင်ခံစားရပါတယ်။ Rocket လက်ထံမှာတနက်တလက်ရှိနေတော်တော်ကိုကြောက်စရာကောင်းတဲ့ Maxman ဖြစ်ပါတယ်။တနက်အကြီးကြီးရှိနေတော့ One Man Army လို့တောင်ခေါ်လို့ရပါပြီ။ Rocket ကိုအများအပြားလက်နက်ကြီးတွေနဲ့ပဲတွေ့ရပါတယ်။သူ့ရဲ့ strength က superhuman level ဖြစ်တာကြောင့်ပေါ်ပါတဲ့လက်နက်သေးသေးလေးတွေကန်ရတာအားမရလို့ဖြစ်ပါတယ်။ Physical bullet ပြတဲ့တနက်တွေရော laser ပြတဲ့တနက်တွေရောစုံနေအောင်သုံးပါတယ်။ Rocket ကို Maxman တယောက်လိုအမြဲမြင်နေရလို့ combat ကိုအထင်သေးလိုက်ရင်လည်းမှားသွားပါမယ်။လက်ထဲမှာတနက်မရှိလဲဟန်တူဟန်မှာတော်တော်စွာပါတယ်။ဒါလိုမျိုးအနီးကလက်နက်တွေကိုလည်းကျွမ်းကျွမ်းကျင်ကျင်သုံးနိုင်ပါတယ်။တနက်အကြီးကြီးတွေပြင် Rocket အတွက်ဒုတိယအစွမ်းထက်ဆုံးလက်နက်ကသူ့အုံထောင်ပါ။ဖြတ်ထိုးညံတဲ့တီထွင်နိုင်စွမ်းကလည်းတော်တော်ကောင်းပါတယ်။သူတီဆောက်လိုက်တဲ့လက်နက်တိုင်းလိုလိုကအာကာသတွေကဂျိုသားပေါင်းစုံစွန့်ပစ်ထားတာတွေနဲ့လှုပ်ထားတာဖြစ်ပါတယ်။ Battle ထဲမှာတော့တွေ့တဲ့ဖြတ်စာတွေကောက်ပြီးအလင်းအမြန်အသုံးဝင်တဲ့လက်နက်တစ်ခုတီဆောက်နိုင်ပါတယ်။ Rocket ကအရန်တော်တဲ့ Pilot လည်းဖြစ်ပါတယ်။
Galaxy တွေကဘယ်လိုပုံစံရင်မျိုးဖြစ်ဖြစ်မောင်းနိုင်ပါတယ် Guardians of the Galaxy Volume 3ကအရန်ကောင်းတဲ့ရုပ်ရှင်တကားမဟုတ်ခဲ့ပေမဲ့ Rocket ရဲ့ဇာတ်လမ်းကိုပြောပြသွားပုံကတော့တော်တော်လေးကောင်းခဲ့ပါတယ် GOTG မမတွေကိုအမြဲဖေးပြောပူတိုက်လုပ်နေတဲ့နောက်ွယ်ကစိတ်ကောင်းနှလုံးကောင်းလေးကိုမြင်ရတာကစားလို့တခြားသူတယောက်ချင်းစီရဲ့တန်ရုံးစဉ်တွေကိုလှက်လာလေးမြင်ခဲ့ရပါတယ် Guardians of the Galaxy ရဲ့မူရင်းမမတွေကိုတစုတစည်းနဲ့ပြန်မြင်ရဖို့ဆိုတာကတော့မဖြစ်နိုင်တာသေချာသလောက်ပါအဲ့ဒါကြောင့်မူရင်း Guardian တွေကိုအလွမ်းပြေကြည့်နိုင်မှုအတွက် The Miss Telegram မှာ Guardians of the Galaxy Animated Series ကိုဘာသာပြန်တင်ဆက်ပေးထားပါတယ်။အလွမ်းပြေဆိုလို့ဒီ series ကအာသာပြေုံလေးမဟုတ်ပါဘူး။ Space Character တွေအများကြီးဝေဝေဆာဆာပါတာမို့တကယ်ကြည့်လို့ကောင်းပါတယ်။ Season 3ခု89ပိုင်းပါတဲ့ဒီ series ကို3500ရဲနဲ့ Telegram မှာမမလာဝင်ပြေကြည့်နိုင်ပြီဖြစ်ပါတယ်။ဒီ series အပြင်တခြားသော Marvel, DC, Star Wars Animated Series တွေလည်းရှိပါသေးတယ်။မမဝင်ခြင်းနဲ့ဆိုရင်တော့ description မှာရော comment မှာရော Telegram နဲ့နေရှိပါတယ်။ဒီနေ့ဖို့ Adios